အခုပထမဆုံးအနေနဲ့ပြည်တွင်းသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်Sky Night ဒေသကြီးထိခြိုက်မြို့နယ်မှာအသည့်တိဆောင်နေတဲ့ဂရင်90ဆန်စေယုံကြီးကို2021-2022ဘဏ္ဍာနဲ့မှာပြောင်းရွှေ့ဖွင့်လှစ်နိုင်မယ်လို့သိရပါဗျ။သတင်းပြည်စုံကိုဆက်လက်တင်ဆက်ပေးပါမယ်။ Sky Night ဒေသကြီးအတွင်းကထိခြိုက်မြို့နယ်မှာအရင်ရှိပြီးသား25ဂရင်ဆန်စေယုံကို2015ခုနှစ်မှာဂရင်90ဆန်စေယုံအဖြစ်တိုးချဲ့ဆောက်လုပ်ခဲ့တာပါ။လိုအပ်တဲ့တိုးချဲ့လူနာကုသဆောင်နဲ့၆ခန်းရွယ်ဝန်ထမ်းအင်အားတို့ကိုလည်းဆောက်လုပ်ပြီးစီးခဲ့ပြီဖြစ်ပေမဲ့အခုချိန်ထိအသုံးပြုခွင့်မရရှိသေးတာပါ။ဒါကြောင့်စကိုင်းတိုင်းဒေသကြီးထိခြိုက်မြို့နယ်ကဂရင်90ဆန်စေယုံကြီးကိုဘယ်အချိန်မှပြောင်းရွှေ့ဖွင့်လှစ်ပြီးစေယုံအဟောင်းကိုဘလို့ပြန်လည်အသုံးချမလဲဆိုတာကိုဒုတိယအကြိမ်ပြည်သူ့လွှတ်တော်ပုံမှန်အစည်းအဝေး18ကြိမ်မြောက်အထမနေ့အစည်းအဝေးမှာမေးမြန်းသွားတာဖြစ်ပါတယ်။လာတော့အချိန်လေးကမူလဆေးရုံဟောင်းနေရာမှာအဆင်ပြေပေမဲ့ကျွန်တော်တို့ရဲ့ဗီဒီယိုတွေကအခုတင်ပြပါဆေးရုံနဲ့76ဂရင်ခန့်76ဂရင်ဆန့်တိုင်းရင်းဆေးရုံအတူတူတိဆောက်ခဲ့ရမှာတိုင်းရင်းဆေးရုံကစတင်ဖွင့်လှစ်အသုံးပြုနေပြီးဂရင်90ဆေးရုံဖွင့်လှစ်မှုကိုမင်းများညတဲ့အခါဆောင်ရွက်ထားရှိမှုအခြေအနေအရာကိုကျွန်တော်တို့ထိခိုက်မြုံနယ်သူမြို့နယ်သားအားလုံးသိရှိစေလိုတဲ့အတွက်ဒီမင်းကုန်းကိုမင်းများရင်ဖြစ်ပါတယ်ခင်ဗျာတို့ပါ၍စကနေနေသားကြီးထိရမြို့နယ်ဂရင်90ဆန်စေယုံတိကိုမိတိအချင်းနဲ့ပြောင်းရွှေ့ဖွင့်လှစ်မိနေလက်ရှိအသုံးပြုနေသောစေယုံဟောင်းအားမိတို့ဆက်လက်အသုံးပြုမိကိုသိရှိလိုပါပြီးပြည်သူ့လွှတ်တော်ဥက္ကဋ္ဌကြီးမှတဆင့်လေးစားစွာမေးမြန်းအပ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ထိချိုင်မြို့ဂရင်90ဆန်စေယုံဆက်လက်လုပ်ကိုင်ရန်လိုအပ်နေတာတွေကို2018-2019ဘဏ္ဍာနဲ့မှာလက်ထောက်ဆရာဝန်နေအိမ်တစ်လုံးနဲ့2019-2020ဘဏ္ဍာနဲ့မှာခွဲစိတ်ကန်တာဖွာကန်ဓာတ်မှန်ကန်နဲ့ကုသဆောင်တွေပါဝင်တဲ့နှစ်ထပ်ဆောင်ကို30ရာခိုင်နှုန်းတိဆောက်ပြီးစီးခဲ့ပြီလည်းဖြစ်ပါတယ်ကရင်90ခန့်ဈေးရုံအစ်အား2021-2022ဘဏ္ဍာနှစ်တွင်ပြောင်းရွှေ့ဖွင့်လှစ်နိုင်ရန်ရည်ရွယ်ရေးဆောင်ရွက်လျက်ရှိနေပါသည်။လက်ရှိအသုံးပြုလျက်ရှိသောဈေးရုံဟောင်းတွင်မြို့နယ်ပြည်သူ့ကျန်းမာရေးဦးစီးဌာနယောဂတိုက်ဖြည့်ရေးဌာနမိခင်ကလေးကျန်းမာရေးဌာနကျောင်းကျန်းမာရေးဌာနငှက်ဖျားယောဂတိုက်ဖြည့်ရေးဌာနကျန်းမာရေးအသိပညာမြင့်တင်ရေးဌာနတီဘီယောဂတိုက်ဖြည့်ရေးဌာနခုကံကြကာလာတော်ယောဂတိုက်ဖြည့်ရေးဌာနအဟာရဖွံ့ဖြိုးရေးလုပ်ငန်းတိုးချဲ့ကာကွယ်ဆေးထုတ်လုပ်ငန်းစီးကြိုသွေးတိုးယောဂတိုက်ဖြည့်ရေးလုပ်ငန်းဖွားသည်စီရင်လုပ်ငန်းများနှင့်အတူပြင်ပလူနာကုသရေးဌာနဖြင့်ဆောင်ရွက်သွားမည်ဖြစ်ပါကြောင်းပြည်သူ့လွှတ်တော်ဥက္ကဋ္ဌကြီးမှတဆင့်ဖြေကြားအပ်ပါသည်အားလုံးကိုကျေးဇူးတင်ပါတယ်ရှင်ထိချိုင်ကရင်90ဆန်စေယုံတည်ဆောက်မှုအတွက်2019-2020ဘဏ္ဍာနှစ်မှာခွင့်ပြုငွေ 189.3 သန်းခွင့်ပြုပေးခဲ့ပြီး 2020-2021 ဘဏ္ဍာနှစ်အတွက် 399.5 သန်းရထားတယ်လို့သိရပါတယ်ရှင်။ကျမနေဝီပါ။2020-2030ခုနှစ်အတွင်းပြည်တွင်းလက်လီလက်ကရောင်းဝယ်မှုကဏ္ဍမှာအမေရိကန်ဒေါ်လာဘီလီယံ100အထိရရှိနိုင်မှုမျှော်မှန်းထားတယ်လို့စီးပွားရေးနဲ့ကုသရောင်းဝယ်ရေးဝန်ကြီးဌာနဒုတိယဝန်ကြီးကပြောပါတယ်။သတင်းပြည်စုံကိုဆက်လက်တင်ဆက်ပေးပါမယ်ခင်ဗျာ။လက်လီလက်ကရောင်းဝယ်မှုကဏ္ဍဟာထုတ်ကုန်ပစ္စည်းများကိုစားသုံးသူပြည်သူများထံတဆင့်ခင်ပြန်လည်ပို့ဆောင်ပေးနေတဲ့ကဏ္ဍဖြစ်ပါတယ်။စားသုံးသူပြည်သူများရဲ့ဝင်ငွေ48ရာခိုင်နှုန်းဟာလက်လီလက်ကရောင်းဝယ်မှုကဏ္ဍမှာသုံးစွဲနေတာဖြစ်ပြီးဝန်ဆောင်မှုကဏ္ဍမှာ40ရာခိုင်နှုန်းကျော်နဲ့ကုန်သွယ်မှုကဏ္ဍမှာ 20.15 ရာခိုင်နှုန်းသာသုံးစွဲနေတယ်လို့သိရပါတယ်။ဒါကြောင့်လက်လီလက်ကရောင်းဝယ်မှုကဏ္ဍဟာဖွံ့ဖြိုးတိုးတက်လာမှာဖြစ်တဲ့အတွက်2020-2030ခုနှစ်အတွင်းအမေရိကန်ဒေါ်လာဘီလီယံ100အထိရရှိလာနိုင်တယ်လို့စီးပွားရေးနဲ့ကုသရောင်းဝယ်ရေးဝန်ကြီးဌာနမှဒုတိယဝန်ကြီးဦးအောင်ထူကပြောပါတယ်။စီးပွားရေးအတိုင်းအတာလုပ်ငန်းကိုဆောင်ရွက်တဲ့ vacancy ရဲ့ခန့်မှန်းချက်အရကျွန်တော်တို့ဒီမှာနိုင်ငံရဲ့လက်လူကရောင်းဝယ်မှုဟာ35ဘီလီယံကနေပြီးတော့မှ2030လာမယ့်2020နှစ်အတွင်းမှာဆိုလို့ရှိရင်30ပို့ပြီးတော့ဘီလီယံဒီအမေရိကန်ဒေါ်လာဘီလီယံတရာအောက်ချီကဒါရောက်ရှိလာမယ်ဆိုတော့ပြောရမယ်။ဒါကြောင့်မလို့ဒီမြန်မာနိုင်ငံရဲ့လက်လက်ကပုံပြသူရဲ့အလားတူပုံမူပေါင်းပါတော့ပြောရပါမယ်။ပြည်တွင်းကလက်လီလက်ကရောင်းဝယ်မှုကဏ္ဍရဲ့90ရာခိုင်နှုန်းခန့်ဟာတမန်ရိုးကျရောင်းချနေတာဖြစ်တဲ့အတွက်စည်ရင်းမှုဝင်ကဏ္ဍအဖြစ်သတ်မှတ်ခံရတာကြောင့်ယင်းနှိမ့်မြုံနံမှုတိုးချက်လှုပ်ဆောင်နိုင်ရန်အစိုးရစီကထောက်ပံ့ချင်းငွေကိုမရရှိတာဖြစ်တယ်လို့ဒုဝန်ကြီးကပြောပါတယ်။တစ်ဖက်မှာကိမီကိုတွေ့မှုလုပ်ငန်းတွေပြုလုပ်ထုတ်တဲ့ဆောင်ရွက်တယ်လို့ပဲတစ်ဖက်မှာတမင်ရုံးကြလုပ်ငန်းတွေလည်းဒီစာတုံးတွေရဲ့ဒီဘေးအန္တရာယ်အင်းရှင်းစွာနဲ့လက်ဆက်စွာနဲ့ဈေးနှုန်းတက်တာစွာစာတုံးမှုပဲခါကြောင့်လို့နေပတ်ဖို့ဆောင်ရွက်ပေးဖို့ဖြစ်ပါလေအဲ့တော့တော်တော်များများတော့ဒီတမယိုးချအရောင်းမဲ့ခွေရာဆိုလို့ရှိရင်ဘယ်ပုံမှာပဲဒီနေရာလဲဆိုတော့ဒီ information sector လို့ခေါ်တဲ့စီးရင်းမှုကဏ္ဍတွေပါပဲတော်တော်တ
ရှိနေမှာကြောင့်သူတို့အနေနဲ့ချင်းဝေရရှိမှုခက်ခဲနေရှိတယ်သူတို့ရဲ့ရင်းနှီးနဲ့မှုတွေ့ချက်ကိုလုံရခက်ခဲနေတာရှိခဲ့ဆိုတော့တွေ့ရပါတယ်ဒါကြောင့်မလို့ဈေးတွေမှာဆိုလို့ရှိရင်ဒီပြန်လို့ရောဒီအတူပေးတဲ့ဒီဖားတွေကတစ်ဆင့်ဒါငွေချေးကောက်ပံ့မှုတွေကိုရယူပြီးတော့မှဆောင်ရွက်နေတယ်ဆိုတော့တွေ့ရပါတယ်လက်လီလက်ကရောင်းဝယ်မှုကဏ္ဍမှာကိုယ်စားရာခိုင်နှုန်းခန့်ဟာဈေးဝယ
တာဖြစ်ပါတယ်ခင်ဗျာကျွန်တော်ရဲကူကူပါမကွေးတိုင်းနယ်ရီကန်တောင်ပေါ်ဒေသမှထွက်ရှိတဲ့ကော်ဖီစိတ်များကိုရောင်းချရန်ဈေးကွက်ခိုင်မာမှုမရှိရာကြောင့်ကော်ဖီစိုက်တောင်သူတွေအဆင်မပြေဖြစ်နေကြပါတယ်သတင်းပြည့်စုံကိုတင်ဆက်ပေးပါမယ်မကွေးတိုင်းဒေသကြီးငဖဲမြို့နယ်နယ်ရီကန်တောင်ပေါ်ဒေသမှထွက်ရှိတဲ့ကော်ဖီစိတ်များရောင်းချရန်ဈေးကွက်ခိုင်မာမှုမရှိတဲ့အတွက်ကော်ဖီစိုက်တောင်သူတွေအဆင်မပြေမှုများဖြစ်နေရတယ်လို့ကော်ဖီစိုက်တောင်သူတွေထံကသိရပါဗျ။ဈေးကွက်ခိုင်မာမှုမရှိတဲ့အတွက်တောင်သူတွေလက်ထဲကော်ဖီစိတ်ရှိပေမဲ့ဝယ်သူမရှိတာမျိုးကြုံရတာတွေရောင်းရတဲ့ကော်ဖီစိတ်တွေမှလည်းအကျဉ်းရောင်းရတဲ့အပြင်အရေးကြပတ်စံပေးချေတဲ့အတွက်တောင်သူတွေမှာကော်ဖီပင်ပြုစုစရိတ်ကော်ဖီပင်တွေကိုသွင်းအားစုထည့်ရတဲ့စရိတ်ကော်ဖီသီးချွေကူးရတဲ့စရိတ်တွေရှိတဲ့အတွက်ကော်ဖီစိုက်တောင်သူတွေအဆင်မပြေမှုတွေရှိနေတယ်လို့ကော်ဖီစိုက်တောင်သူဦးစိုးထွန်းကပြောပါတယ်ကျွန်တော်တုံးစီ40လောက်ပဲကျွန်တော်ရနိုင်တယ်တစ်နှစ်ကိုပေါ့ခွန်တင်း8တင်းပို့လောက်ပေါ့ဒါမှမဟုတ်အဲ့ဒီခွန်တင်း8တင်းပို့လောက်ရတဲ့ဥစ္စာကလည်းကျွန်တော်တို့ကဘယ်လိုဖြစ်လဲဆိုတော့ຢາດີຕີນາຕິນນານີ້ບາຍແຕກປີ້ດໍມາດີຄູຊຸດຖິ່ງປີ້ດໍຈິນເຈົ້າເຈົ້າຍ້ານບໍ່ຊີກວ່າຈາດໍເຈົ້າລູກຈາດໍພິສິດທີ່ມາຊິປີ້ດໍມາໂຫວ່າຫມໍດີບໍ່ດີຫມໍດີບໍ່ນະຊິຖິ່ງນາດີແອລູລະຊິບາປີ້ລູຊິຍ້ານລູຊິແລ້ວເຈົ້າປະສານແລງຶດມາຢາແມ່ນແອລູတုံးတုံးလေးတော့အဲ့လိုပြေးတာရှိပါကျွန်တော်တောင်းလို့တော့အရှင်းမပြေပါဘူးအဲ့ဒါကြတော့လေနိုင်ရီကန်တောင်ဒေသကထွက်ရှိတဲ့ကော်ဖီကိုရွာငန်ကိုတင်ပို့မှုများပြီးရွာငန်ကမှတစ်ဆင့်ပြပတင်မို့တာတွေလည်းရှိတယ်လို့သိရပါတယ်ပြီးခဲ့တဲ့နှစ်ကကော်ဖီစိတ်တပိတ်တာကို9000ကျပ်ဝန်းကျင်ရောင်းချခဲ့ရပြီးဒီနှစ်မှာတော့ကိုရိုနာဗိုင်းရပ်စ်ဖြစ်ပွားမှုကြောင့်တပိတ်တာကို3000ကျပ်ဝန်းကျင်သာရောင်းချရပြီးဝယ်ယူသူလည်းရှားတယ်လို့ဒေသခံတွေထံကသိရပါတယ်နိုင်ရီကန်တောင်ပေါ်ဒေသရှိကော်ဖီစိုက်ပျိုးသူတွေအနေနဲ့အရေးသွေးမြေကော်ဖီများစိုက်ပျိုးထုတ်လုပ်နိုင်မှုဤပညာနဲ့ချင်းငွေအရင်းအနှီးများလိုအပ်ချက်တွေလည်းရှိနေပါတယ်ဈေးကွက်နယ်ပတ်သက်ပြီးတော့ကျွန်တော်အနေနဲ့တော့တိတိကျကျမသိဘူးရနော်ဒီကော်ဖီဈေးကွက်နယ်ပတ်သက်ပြီးတော့ကျွန်တော်ရှိမှတင်ပြလာတဲ့ဟာလည်းနည်းတော့လေနည်းတော့အဲ့ဒါနယ်ပတ်သက်ပြီးကျွန်တော်ဈေးကွက်ကိုအဓိကတော့ကျွန်တော်တို့ဟိုကျွန်တော်သိသလောက်ကတော့ညာကြီးရှင် Genius Coffee ကနေဒီဟာတွေတိတ်ပြီးတော့သူတို့ရွာငန်းမှာသူတို့ထုတ်တယ်လို့ပြောပါတယ်အဲ့တော့သူကဒီကထွက်တဲ့လောက်တော့သူတို့ယူမယ်လို့လဲအဲ့တော့လာတော့ဒီတက်ပြတာလားရှိပါအရင်ကနိုင်ရခန်တောင်ပေါ်ဒေသမှာဝါဥ၊ငှက်ပြော၊ကပလာ၊တမရ၊နနက်စတဲ့စားတောက်ကုန်တွေကိုသာစိုက်ပျိုးကြပြီးအခုနောက်ပိုင်းမှာတော့ကော်ဖီကိုတနိုင်တစ်ပိုင်းစိုက်ပျိုးမှုတွေရှိလာပါတယ်ငဖဲမြို့နယ်မှာလက်ရှိအချိန်ထိကော်ဖီစိုက်ဧက1065ဧကရှိတယ်လို့သိရပါတယ်ကျမခိုင်သူပါဤပညာကိုတွင်ကျေစာပုံမှုအသုံးပြုလာတာကြောင့်လာမယ့် generation set အတွက်ဤပညာကိုအခြေခံတဲ့ပညာရေးမျိုးလိုအပ်တယ်လို့ပြောဆိုတာတွေရှိလာပါတယ်။သတင်းပြည်စုံကိုတင်ဆက်ပေးပါမယ်။ကြောင်းလိုက်လာတဲ့ခေတ်အခြေအနေတွေအပြင်လက်ရှိအချိန်မှာဖြစ်ပွားနေတဲ့ကမ္ဘာကပ်ရောဂါ COVID-19 ကြောင့်လူတွေရဲ့နေ့စဉ်လူနေမှုဘဝတွေမှာအင်တာနက်ကိုအခြေခံတဲ့ဤပညာကိုအသုံးပြုပြီးစာဝတ်နေရေးအတွက်ဖြည့်ရှင်းမှုတွေရှိလာပါတယ်။လူတွေအနေနဲ့ဤပညာကိုပုံမှုအသုံးပြုပြီးနေ့စဉ်ဘဝတွေကိုဖြတ်တန်းနေရတာကြောင့်လာမယ့်မျိုးဆက်တွေဖြစ်တဲ့ generation set အတွက်ဤပညာကိုအခြေခံတဲ့ပညာရေးတွေလိုအပ်လာတယ်လို့ပြောဆိုမှုတွေရှိလာတာဖြစ်ပါတယ်။ဒီဤပညာတို့ development ဖြစ်နေတဲ့ကိစ္စတွေမှာကိုကပါကိုယ်တိုင်ပါဝင်မှာလားကိုယ်တိုင်ကတော့ပါဝင်ပြီးတော့ဒီဤပညာ development အချိန်သွားတဲ့အချိန်မှာကျွန်တော်တို့ပါဆိုင်နေဆိုတော့ဆယ်ရက်ပြည့်တဲ့အချိန်မှာကျွန်တော်တို့ computer framework ကို excel စတင်နေတယ်ဆိုရင်တော့ဒါက make sense မဖြစ်ဘူးပေါ့နော်တကယ်လို့ learning with the person အခက်အခဲများနေတယ်အခုခလေး generation Z ကတော့အများကြီးအခွင့်အရေးပုံကောင်းပါတယ်ငွေရွယ်ရတဲ့အကြောင်းတွေလည်းအများကြီးရှိတယ်ပေါ့နော်ဒီ program လေးကိုလောက်အောင်လေဒီတခြားသူပညာဆိုင်ရာတွေတို့နဲ့ team play လည်းများတာလေ့လာပုံတွေအများကြီးရတာပေါ့နော်အဲ့တော့ဒီ generation Z ကတော့ဘာလို့ဒီပညာပုံအခြေခံတဲ့ပညာရေးစနစ်မျိုးတို့ခုကိုကျွန်တော်တို့တွားသင့်တယ်လို့ကျွန်တော်အားလုံးပြီးကမ္ဘာကယောဂဖြစ်နေချိန်မှာအကြောင်းတွေပိတ်ထားတာကြောင့်ကလေးတွေကိုစာသင်ကြဖို့အတွက် online learning စနစ်ကိုပြောင်းလဲအသုံးပြုလာကြပါတယ်။ဒါကြောင့် music တက်များအနေနဲ့ဤပညာနဲ့ဤဆက်ကျွမ်းကျင်ဖို့လိုအပ်တာလို့သိရပါတယ်။ဒီ environment နဲ့ပတ်သက်ပြီးတော့လည်း environment နဲ့ပတ်သက်ပြီးတော့လည်းဥမာပြည်မှာလို့ဆိုရင် COVID-19 ဖြစ်နေတယ်။အဲ့တော့သူတို့ကိုယ်တိုင်သူတို့ရဲ့ဒီ education နဲ့ပတ်သက်ပြီးတော့သူ website create လုပ်လိုက်တယ်။
ဒီဟာဘယ်လို prevent လုပ်လဲဘယ်လိုမျိုးအဲဒါကြိုးကြည့်နေစင်လဲဆိုရဲဒီ website ဒီပေါ့အဲ့ဒါဆိုရင်ဒီ technology နဲ့ဒီ adulation ဟာပြန်လိုက်တာဟုတ်အဲ့လိုလေးဒီအရင်အရေးပါပါเนาะဟုတ်ကဲ့ဟုတ်ပြောင်းလဲတိုးတက်လာတဲ့ခရီးစီးကြောင်းအရာအင်တာနက်ကိုအသုံးပြုပြီးအရာရာကိုလေ့လာသင်ယူနေနိုင်ပြီဖြစ်တဲ့အတွက်အခြေခံပညာကျောင်းတွေကိုစားရောက်လာပြီဖြစ်တဲ့ကလေးတန်ငယ်တွေအတွက်ဤပညာကိုသင်ယူနိုင်ဖို့လှုံ့ဆော်ပေးတဲ့လို့ပြောဆိုကြတာတွေလည်းရှိလာပါတယ်ရှင်ကျွန်မရှုမဝအောင်ပါ။ချောင်းမြို့နယ်မှာဝါနူးရှင်မြန်စံသက်ကွက်တောင်သူပညာပေးကွင်းတရုတ်ပြဝဲပြုလုပ်တဲ့သတင်းကိုတင်ဆက်ပေးပါမယ်ခင်ဗျာ။ကိုင်းနိုင်ဒေသကြီးချောင်းဦးမြို့နယ်ရွှေဘူရာကျွေးရမှာဝါဆိုင်တောင်သူတွေအတွက်ဝါမျိုးရှင်မြန်စံသက်ကွက်ကွင်တရုတ်ပြပွဲကိုဇူလိုင်လ25ရက်နေ့ကပြုလုပ်ခဲ့တာဖြစ်ပါတယ်။ဒီစီဇန်ကိုတောင်သူတွေအနေနဲ့မြို့ကောင်းမြို့သန့်ဝါတွေကိုကြက်ကြက်ပြက်ပြက်စိုက်ပျိုးလာနိုင်ဖို့ကိုရည်ရွယ်ပြီးကျင်းပပြုလုပ်တာဖြစ်တယ်လို့ချောင်းဦးမြို့နယ်စိုက်ပျိုးရေးဦးစီးဌာနကဦးစီးမှုကပြောပါတယ်။ဒီဝါမျိုးရှင်မြန်စံသက်ကွက်ကွင်တရုတ်ပြဝင်ပြုလုပ်ရတဲ့ရည်ရွယ်ချက်ကတော့တောင်သူများစိုက်ပျိုးထားရှိတဲ့ဒီဝါဆိုင်ခင်းရအောင်မြင်ဖြစ်ထွန်းမှုကိုမျက်မြင်တွေ့မြင်နိုင်ဖို့ရာရည်ရွယ်ပါတယ်။နောက်တစ်ဆက်ကတော့ပေါ့နော်ဒီအောင်မြင်ဖြစ်ထွန်းတဲ့ဝါဆိုင်ခင်းကြီးကိုကြည့်ပြီးတော့တခြားတောင်သူတွေလည်းဝါကြက်ကြက်ပြန်ပြန်စိုက်ပျိုးနိုင်ပြီးတော့တောင်သူတဦးချင်းပေါ့နော်ဒီဝါမျိုးကောင်းတွေကိုစိုက်ပျိုးပြီးတော့အထွတ်နှုန်းတိုးတက်စေဖို့အတွက်ကျွန်မတို့ခုလိုကွင်းပြပေါ်ပြုလုပ်ရခြင်းဖြစ်ပါလိမ့်ရှင်။လက်ရှိရှင်မြန်စံသက်စိုက်ပျိုးထားတဲ့ဝါမျိုးတွေမှာရွှေတောင်ရှင်းနဲ့ရွှေတောင်၁၀ဝါမျိုးများဖြစ်ပြီးစိုက်ပျိုးဈေးအကုန်ကျတက်တာကအထွတ်နှုန်းအနေနဲ့ဈေးနှုန်းကောင်းမှုမှုတွေကြောင့်ဝါဆိုင်တောင်သူတွေအတွက်များစွာအကျိုးရှိစေတယ်လို့သိရပါတယ်။ဝါဆိုင်တောင်သူတွေအနေနဲ့ရွှေတောင်ရှင်းနဲ့ရွှေတောင်တစ်ဆယ်ဝါမျိုးတွေကိုစိုက်ပျိုးတဲ့နေရာမှာတေကကိုစိုက်ပျိုးစေ3သိန်းခွဲခန့်ကုန်ကြပြီးအထက်နှုံးမှာဝါပိတ်တာချင်း900မှ1000အထိထွက်ရှိတာကြောင့်များစွာအဆင်ပြေတယ်လို့ဝါဆိုင်တောင်သူတို့ကပြောပါတယ်။နှစ်ကဆက်တော့အဆင်ပြေတယ်ခင်ဗျ။အဆင်ပြေတော့ကျွန်တော်ဒီနေ့ဒီရွှေတောင်တစ်ဆယ်ကိုထပ်ဆိုက်တယ်ခင်ဗျ။မစိုးခင်ဗျရွှေတောင်တစ်ဆယ်တော့တော်တော်လေးကိုအဆင်ပြေတယ်ခင်ဗျ။ဒီကွက်မှာဆိုရင်တော့ဒီရဲ့အခုဒီရွှေတောင်တစ်ဆယ်တော့တော်တော်လေးဈေးကွက်မှာတော့အဆင်ပြေရခင်ဗျာသူကဈေးကွက်မှာလုံးဝမကြောက်ခင်ဗျာကျွန်တော်ဝါရီကကြားလိုက်တက်လိုက်ဒီရှိအောင်လဲဆဲတော့လုံးဝမကြောက်ခင်ဗျာလက်ရှိစကိုင်းတိုင်းတွင်းမှာယာတိဥတုပြောင်းလဲမှုနဲ့ဝါရီယူသည်မမီတဲ့အတွက်ဈေးနှုန်းမကောင်းတာတွေကြောင့်ဝါဆိုင်တောင်သူတွေတဖြည်းဖြည်းယောနေလာနေတာလည်းဖြစ်ပါတယ်ဒါကြောင့်ပြောင်းလဲလာတဲ့ယာတိဥတုနဲ့အညီပုံမှန်ယောဂအန္တရာယ်ကိုခံနိုင်ရရှိပြီးအထွတ်နှုန်းကောင်းတဲ့ဝါမျိုးဝန်တန်းတွေကိုအခုလိုမိတ်ဆက်စိုက်ပျိုးပေးတာဖြစ်တယ်လို့လဲစကိုင်းတိုင်းဒေသကြီးစိုက်ပျိုးရေးဦးစီးဌာနဒုတိယညွှန်ကြားရေးမှူးကပြောပါတယ်ဒီဝါဆိုင်တဲ့ဟာကွာတီကြတာဒီဆော့ဖ်ဝဲမခံနိုင်လို့ဒီတင်ရဲ့အားနဲ့တော့ဒီလူနေရဒီဘောနေရရည်သွေးမမီရဖြစ်လာတယ်။ဒါကြောင့်မို့လားပုံမတန်ခံနိုင်တယ်ရာသီဥတုကိုခံနိုင်တဲ့ဟာမျိုးတွေကျွန်တော်တို့ကပြန်ပြီးတော့တွဲလာသူထပ်ပြီးတော့စားလို့ပြီးတော့အစင်းမြင့်တဲ့ဟာတွေထပ်ထပ်ပြီးတော့တက်တက်တက်တွေကျွန်တော်တို့ကမိတ်ဆက်ပေးတာဖြစ်ပါတယ်။ဒါကြောင့်မို့ဒီဟာသေးခိုင်မှာမို့ဟာခွန်ရည်သွေးကောင်းလဲလိုအပ်ပါတယ်။ဒါကြောင့်ပုံမတန်နဲ့ဒီယောဂတန်ခံနိုင်ရှိတဲ့ဒီဟာမျိုးတွေကျွန်တော်တို့ကအဲ့ဆက်ပြီးတာဖြစ်ပါလေ။စကိုင်းတိုင်းဒေသကြီးအတွင်းမှာဝါဆိုင်အေက7000ကျော်ရှိနေပြီးချောင်းမြို့နယ်အတွင်းမှာအေက3000ကျော်စိုက်ယူနေတာလည်းဖြစ်ပါတယ်။လက်ရှိမှာစကိုင်းတိုင်းအတွင်းကထွက်ရှိတဲ့ဝါတွေကိုပြည်တွင်းဈေးကွက်မှသာရောင်းချနေတာဖြစ်ပြီးပြည်ဝဈေးကွက်ထိတင်ဖို့ရောင်းချနိုင်မဲ့ဝါမြို့ကောင်မြို့သားတွေကိုလည်းရွေးချယ်စိုက်ယူထုတ်လုပ်သွားမှာဖြစ်တယ်လို့လည်းသိရပါတယ်ခင်ဗျာ။ကျွန်တော်ရဲကူကူပါမြမရိုးရချိတ်အစဉ်တွေကိုမိုဘိုင်းခွင့်ရရှိဖို့အသင်းအဖွဲ့ဖွဲ့ပြီးဆောင်ရွက်သွားမယ့်တဲ့ရင်ကိုဆက်လက်တင်ဆက်ပေးပါမယ်။မြမရိုးရချိတ်အစဉ်တွေကိုမိုဘိုင်းခွင့်ရရှိဖို့အထဲအချိတ်အတွက်တီးတဲ့မိုဘိုင်းခွင့်ရအောင်ကြိုးစားမယ့်အသင်းဖွဲ့သွားမယ်လို့မန္လီတိုင်းဒေသကြီးအထယ်လေးရက်ကန်းလုပ်ငန်းရှင်များအသင်းကနေသိရပါဗျ။မိုဘိုင်းခွင့်ရရှိခဲ့ပါကပြည်ပနိုင်ငံတွေကမြန်မာအစဉ်တွေကိုပုံသူတူပမှုတွေပပျောက်သွားဖို့ဆောင်ရွက်သွားမယ်လို့ဆိုပါတယ်။ကျွန်တော်တို့ကဒီမိုဘိုင်းခွင့်အတွက်ကျွန်တော်တို့ကဒီအချိတ်အသင်းဆိုပြီးတော့တက်တက်ဖွင့်။လို့ရကန်းလုပ်ငန်းရှင်အသင်းနဲ့မဆိုင်ဘူး။ဒီကိစ္စကိုပဲဥဘယ်လိုပြောလဲဒီကိစ္စကိုပဲတစိုက်မမဆောင်ရွက်မယ်အသင်းပေါ့နော်။ကြံတဲ့ကိစ္စမပါဘူး။ဒီအထဲအချိတ်အတွက်တီးတဲ့မိုဘိုင်းခွင့်အဲ့လိုမျိုးဆောင်ရွက်မယ်အသင်းကိုဖွင့်။ဘာပဲဆိုအဲ့ဒါကိုပြီးခဲ့တဲ့ကိုဗစ်မဖြစ်ခင်လာလောက်ကလေးကနေပြည်တော်မှာလည်းအစည်းအဝေးတွေတော့တက်ခဲ့ပြီးပါပြီ။သူဥပဒေပညာရှင်တွေနဲ့လည်းတွေ့ပြီးပါပြီ။အဲ့တော့ဒီအသင်းအဖွဲ့မှဒီအသင်းကနေပြီးတော့ဒီ UNESCO ဟောမလား။အဲ့ကောင်ကိုဟိုညာနာမူပိုင်ခွင့်ပေါ့။အဲ့ကောင်လှုပ်ဖို့အတွက်ဆောင်ရွက်နေတာ။ဒီလိုအသင်းအဖွဲ့အနေနဲ့ကြိုးပမ်းဆောင်ရွက်နေတာဟာမြန်မာနိုင်ငံရဲ့မြမရိုးရအထည်အချိတ်တွေကိုကာကွယ်ဖို့လုပ်တာဖြစ်တယ်လို့ဆိုပါတယ်။ထိုင်းနိုင်ငံကလည်းအချိတ်တွေကိုမူဝိုင်းခွင့်ရရှိအောင်ကြိုးပမ်းနေတာတွေရှိတယ်လို့တခြားနိုင်ငံတွေကလည်းကြိုးပမ်းနေတာတွေရှိတယ်လို့သိရပါတယ်။ကနိုင်ငံတကာကလည်းအရေးကြီးဆုံးပဲလေ။နော်ဟိုဒီဒီဒါဒီဂျိတ်တွေကအကျိုးကြီးဂျိတ်တွေလုံးဝရောဂျိတ်တွေဆိုတော့မြမရိုးရဟိုပါပေါ့ဟိုမြမရိုးရ
ဖြစ်တယ်ဆိုတဲ့အကြောင်းကိုတော့ဒါနိုင်ငံအတွက်အရေးပါတာပေါ့နော်ဘာလို့တော့ဟိုကိုးနိုင်ငံတွေဝယ်ပြီးတော့မှသူတို့ကကိုးနိုင်ငံတွေမှာဒီစင်တွေဝယ်တယ်ကွာဝယ်ပြီးတော့အဲအထည်ရောလုပ်တယ်ကွာဒီပညာရက်တွေယူပြီးတော့မှသူတို့နိုင်ငံအတွက်လုပ်တယ်ဆိုတာရတော့သဘောမကျောက်လေနော်ကိုကဒါကိုးနိုင်ငံရဲ့ရှေးဟိုအဲဘိုးကလက်ထက်ထဲကလုပ်တာလဲဟုတ်စားဘူးနော်ရိုးရရင်ကျင်းမှုဖော်ပြချက်တွေရဲ့ရိုးရဒလေအမွေအနှစ်တွေကိုကာကွယ်မြင့်တင်နိုင်ရေးအတွက်ဤရွယ်ပြီးစာပေနဲ့အမှုပညာမူပိုင်ခွင့်ဥပဒေချမ်းကိုမြန်မာနိုင်ငံမှာရေးဆွဲထားပါတယ်။ဒီဥပဒေမှာရှေးခေတ်ဝတ်ဆုံးတိုင်းနာရိုးရအဝတ်ထည်အသုံးချအမှုပညာလက်ရာအထည်လိပ်ဒီဇိုင်းစတာတွေကိုကာကွယ်ပေးရမယ်လို့ထည့်သွင်းရေးဆွဲထားပါတယ်။မူပိုင်ခွင့်ကာကွယ်ပေးခံထားရတဲ့လက်ရာတွေကိုဓာတ်ရိုက်ဖြစ်စေ၊သွယ်ဝိုက်ပြီးဖြစ်စေကူးယူပါကသုံးနှစ်ထက်မပိုတဲ့ထောင်နှံဖြစ်စေငွေကျပ်၁၀သိန်းအောက်မနည်းတဲ့ငွေတန်ဖြစ်စေပြည်တန်နေရာလုံးဖြစ်စေချမှတ်နိုင်တယ်လို့သိရပါတယ်ရှင်ကြားရည်ပြပဈေးကွက်မရှိတာကြောင့်ကြားရည်ဈေးကျနေတဲ့အတွက်အခုနဲ့ပြားလုပ်ငန်းရှင်တွေအရှုံးပေါ်နိုင်တဲ့သတင်းကိုတင်ဆက်ပေးပါမယ်ကိုဗစ် -19 ကြောင့်ကြားရည်ပြပဈေးကွက်မရှိတာကြောင့်ကြားရည်ဈေးကျနေတဲ့အတွက်အခုနဲ့မှလုပ်ငန်းရှင်တွေအရှုံးပေါ်နိုင်တယ်လို့မကွေးတိုင်းဒေသကြီးပြားလုပ်ငန်းဦးစီးဌာနကသိရပါတယ်မြန်မာနိုင်ငံကထွက်ရှိတဲ့ပြားရည်တွေကိုဂျပန်၊အမေရိက၊ကိုရီးယား၊တရုတ်၊ထိုင်းစတဲ့ပြည်ပနိုင်ငံတွေကဝယ်ယူမှုတွေရှိခဲ့ပေမဲ့အခုနှစ်မှာတော့ COVID-19 ကြောင့်မတ်လကစတင်ပြီးပြားရည်ပြည်ပဈေးကွက်မရှိတဲ့အတွက်ပြည်တွင်းဈေးကွက်နဲ့သာရောင်းချနေရတယ်လို့မကွေးတိုင်းဒေသကြီးပြားလုပ်ငန်းဦးစီးဌာနကတိုင်းဦးစီးမှုဦးစိုးနိုင်ကပြောပါတယ်။ COVID ကာလဖြစ်တဲ့အမှန်တော့သောသောပြောတယ်လို့ပေါ့နော်အထက်နေရဆိုရင်ပြားရည်ကဈေးကွက်ဈေးနည်းရမှာပေါ့အမှန်ကူဘာမှတိတ်ရောင်းဝယ်မဖြစ်ဘူးနိုင်ငံကြလည်း export လုပ်လို့မရသေးဘူးဒါမှမဟုတ်ဂျပန်ကတော့ကွန်တိန်နာတလုံးတော့ထွက်သွားရောနော်အဲဒီ covid ကာလမှာ export မရှိတဲ့အတွက်ဒီပြည်ရမြန်မာနိုင်ငံမှာပေါ်နေတော့ပြည်ရအဲ့လိုဈေးကျနေတာဖြစ်ပါပြည်ရဲ့နှစ်ကပြားရည်ဈေးမှာတပိတ်တာ 2,900 ကျပ်ခန့်ရှိပေမဲ့အခုနှစ်မှာတော့ပြားရည်တပိတ်တာကို 2,000 ကျပ်သာရောင်းချနေရတယ်လို့သိရပါဗျ။ပြားလုပ်ငန်းရှင်တွေအနေနဲ့လုံသားစရိတ်၊ပြားပုံအရင်းနှီးစရိတ်၊ရွှေပြောင်းစရိတ်စတဲ့ကုန်ကျစရိတ်တွေကြောင့်ပြားရည်ဈေးတပိတ်တာ 2,500 ကျပ်ရောင်းရမှအဆင်ပြေမှုရှိနိုင်တယ်လို့ပုဂ္ဂလိကပြားလုပ်ငန်းရှင်ဦးအောင်မင်းကပြောပါဗျ။ဩဂုတ်ပြည်စနေမှာတော့ဗောနော်အိုက်ဘက်ဒီမှာဆိုရင်ကျွန်တော်ဈေးကွက်ကမြင့်လာတာဗော။မြင့်တက်လာတာဗော။နောက်ဝင်းဆုံး 3,000 အထိတက်လာတယ်3,000ကျော်ရှိဖြစ်လာတာပေါ့နော်အခုချိန်မှာတော့ကျွန်တော်တို့2,000ဈေးလောက်ပဲရှိတယ်အဲပြာမူရဲ့လူကျတော့လည်းတိတ်ပြီးအဆင်မပြေဘူးပေါ့လေ2,500ပတ်ဝန်းကျင်လောက်ဆိုတော့ပြာမူရဲ့လူအဆင်ပြေနိုင်တာပေါ့အခုနှစ်မှာမိုးခေါင်တဲ့အတွက်ကြားရည်ထွက်နှုန်းကလည်းပြီးခဲ့တဲ့နှစ်တွေကထက်90ရာခိုင်နှုန်းခန့်ကျဆင်းနိုင်တယ်လို့သိရပါဗျ။ပြီးခဲ့တဲ့နှစ်တွေကမကွေးတိုင်းဒေသကြီးအတွင်းကဈေးပြားရည်နဲ့နေကြာပြားရည်တန်ချိန်200ကနေ250အထိပြည်ပနိုင်ငံကိုနှစ်စဉ်တင်ပို့နိုင်ခဲ့တယ်လို့သိရပါဗျ။ကျွန်မနှွေဦးပါ။